န်ချင်းဟူဒီမှာတဦးနဲ့တဦးစန့်ကျင်သောသဘောအနက်တွင်အကျုံးဝင်ပေသည်သို့သောတဦးနဲ့တဦးစန့်ကျင်တိုင်းပုံကန်ချင်းဟူမဆိုနိုင်ဂုံတန်းမတူကြသောအထက်လူကိုအောက်လူကအကြီးအကဲကိုငယ်သားတပည့်တို့ကပုံကန်တော်လန်ခြင်းမှသာလျှင်လောကဝဟရာအဖြစ်ပုံကန်ခြင်းဟူ၍ပြည့်ညက်ပေသည်ရှင်တို့တော်လံပုံကံပြုခြင်းများမှာစင်စင်အဖြစ်ပုံကံခြင်းတဘောတို့ရောင်းညားတော်လဲပုံကံသည်မဟုတ်ချေကျုံသည်အရှင်ကိုတိုင်းလူပြည်သားသည်မင်းအစိုးရတို့ကိုပုံကံတော်လံခြင်းပြုမှသာလျှင်ပုံကံခြင်းမြည်လေသည်စန့်ကျင်ခြင်းဟူသည်မှာကောင်းမြတ်သောလက္ခဏာအမှုရာကမဟုတ်ပေသို့သောစန့်ကျင်တိုင်းမကောင်းဟုမဆိုနိုင်ကောင်းသောတရားကောင်းသောအယူကောင်းသောနိလန်တို့မှစန့်ကျင်မှသာလျှင်မကောင်းသောအကျိုးရှိချေသည်မကောင်းသောတရားမကောင်းသောအယူမကောင်းသောအလေအကျင့်ဒုစရိုက်တို့မှစန့်ကျင်ခြင်းမှာကမကောင်းဟုမဆိုနိုင်သည့်အပြင်လူတို့အားအကျိုးကျေးဇူးအထူးပြုတဲ့အကြောင်းကိုတွေ့ရပါမည်ထို့ကြောင့်စန့်ကျင်လေတိုင်းပုံကံလေတိုင်းအပြစ်မဆိုတာအကျိုးရှိသောပုံကံခြင်းအပြည့်လွတ်သောပုံကံခြင်းများရှိသည်ဟုမောချတိအပ်လေသည်စောလူမင်းကြီးသည်တရံတော်အခါအောက်တာဘကူကိုစားရသောအထင်းသားငရမန်ကန်းနှင့်အံကစားကြရာတွင်ငရမန်ကန်းအနိုင်ရလေ၍မလန်းပေါက်ထ၍ခတ်လေသည်မင်းကြီးလည်းနေငါကိုအန်တပွဲမြနိုင်သည်ကိုမလန်းပေါက်ထ၍ခတ်သည်နေယောက်ျားဟုတ်နိုးလောနေစားသောဘကူနှင့်ပုံစားလေဟုမိန်တော်မူပါれ။ငရမကလည်းအကယ်လောဟုမေးရာ။ငါတို့မင်းဒီကမဟုတ်သောຢာကိုဆိုရသည်လောဟုမိန်တော်မူ၍လွတ်လေသည်။ငရမကလည်းကြံစည်ရင်းရှိသည်နှင့်မိမိစားသောပုဂိုးကိုပြန်၍ခြေကျုံတင်ပင်အလုံးရင်းစုပြီးလျင်စစ်ထိုးလေသည်။လောရည်ကြံရည်ကောင်းသည်နှင့်နောက်ဆုံးတွင်စောလူမင်းသည်ငရမကလက်တွင်ပြည့်စည်ရလေသည်။ဤသို့သောကလက်အောက်ကျေးကျုံကိုမထိမ်မမြင်ပြုမိ၍ပုံကန့်ခြင်းဖြစ်ပေသည်လက်အောက်ငယ်သား၏အပြည့်ဟုမဆိုသာချေ၎င်းအပြင်တပုံလဲကျူးဦးတပြေပင်တို့ဖောင်ဆက်ကြနှင့်ရောက်တော်မူသောအလားစီသူမင်းကြီးနတ်ပြည်စံတော်မူပြီးနောက်တက္ကရေ939ခုတွင်တားတော်နရတူနန်းတက်လေသည်ထို့သို့ညီတော်နရတူနန်းတက်သည်ကိုကြားလေသောနောင်တော်မင်းရှင်စောလဲရေအားကြီးအားချီတက်လာသည်ကိုနရတူသည်အခောက်ကြံ၍တရာချီပြူလေဟန်ဖြင့်တန်တကူမထေကိုလှွတ်၍ခေါ်ပြီးလျင်နန်းတင်ပြီးမှစားတော်ပွဲတွင်အစိတ်ခတ်၍တက်လေသည်ဤတွင်မင်းရှင်စောပုံကန့်ခြင်းကမိဘအမွေနှစ်ကိုလူချင်းပင်ဖြစ်သည်မိမိဆိုင်သောအရာရာကိုတပားသူယူရတာစန့်ကျင်ခြင်းဖြစ်၍အပြစ်မဆိုတာချေထို့ပြင်တပုံလဲတက္ကရေ933ခုသောရင်းသည်မတ်သူမင်းဤသားတော်မင်းရဲ့နရသိန်ခနန္ဒတော်မူ၍ညီတော်အားနရပရိစီသူဟုသောအမည်ဖြင့်အိရှိအရာပေးတော်မူသည်ထို့အိရှိမင်းသားနရပရိစီသူ၏အရှင်မိဗျာဝေလူဝရီကလွန်စွာလှပသဖြင့်မင်းကြီးမြင်တော်ခေမတော်၌ပိတ်ပင်တာစီမီယာတိတ်မတ်တော်မူလေသည်သူနှင့်ညီတော်အားအကောက်ကြံ၍ငဆောင်ချမ်းသို့လီးဆဲစိတ်လွတ်ပြီးလျင်ညီတော်မရှိကခေမတော်အားအတင်းအဓမ္မနန်းတင်တော်မူလေသည်ညီတော်နရပရိစီသူလည်းနောင်တော်မင်းကြီးတစ္ဆာမဲ့လေသောအကြောင်းကိုကြားသိလေသောနောင်တော်အားပုံကံလောက်ကြံသဖြင့်မင်းရဲ့နရသင်္ခပျက်စီးတော်မူလေသည်ဤတွင်လဲညီတော်သည်နောင်တော်အားပုံကံသည်မှန်တော်ညာလဲနောင်တော်မဟုတ်မတရားတစ္ဆာမဆောင်ထိန်သောကြောင့်သာဖြစ်သည်ဖြင့်အပြစ်မဆိုတာချေတပုံမှာလဲအင်းဝရွှေနှန်းရှင်ဘယင်းနရပတိနဲ့ရွာဆန်လွန်တော်မူပြီးနောက်တက္ကရေ130ပြည့်တွင်တားတော်အင်းရှင်မင်းမဟာသီဟသူရရွှေနှန်းတတ်တော်မူသည်ထိုမင်းကပြည်ထရေးကိုပညာရှိတို့နဲ့တိုင်ပင်လျက်ခွဲကန့်စီရင်အောက်ထတော်မူ၍ဆွေတော်မျိုးတော်တို့ကိုလည်းအထိုင်လျောက်ချီးမြှောက်တော်မူသည်သို့နှင့်ဦးကြီးတော်ဗာကြီးမင်းရဲ့ကျော်စွာစောရွှေခတ်ဦးကြီးတော်အငယ်စကုစားတင်ခရာညီတော်ပြည့်ရှင်စင်ပြူများရှင်မင်းကြီးစွာညီတော်အငယ်သာဝရီမင်းတရုံမင်းစောရောက်ခတော်ကလေးမင်းရဲ့ကျော်စွာတို့သည်
不过我没比喻，没有么干，也比较家里的。都得，马哈对啦对啦，尤其那种木木呗，里面长一些对的，三眼伢大肉木月苗，没伢多看，鸡啊，送着木里耶，比没有个文员多木的。土地人，想表都肉，江南种土里耶，种的肉不少么泡偏巴皮，吃到印度要把肉迷糊，早晚都修文拉多多文拉多桥，大概的是啊，都是肋骨，这泡拉皮，比没有这泡干。不找哪不找肉看家里的明天来来告诉啊这次都没找肉片等一百种目的眼下面这些人都够没手没枪下面啥子的人都多个这把都是个个有吗帮得了这次选过别吗帮感情别多找没搞到帮感情后所以还没吐吐因为是男生没哈地下度啦别都送到目的找吗可怕是污染地形啊！森林、草木、生吹牛、毛公鸡的上快速开来的。马哈地下突然嘞，变种民族户亚洲人转天下来的。臭马的帮嘞，大概也是要超出东古的。因为水南线不沿南阿不地，南达着木来的。臭南大概也是要超出阿古的。两元五杀的，不然就成没事了人。讲伟大，不然就成看。我正在呢，你我别话了，当我们马地里是要多少个美元？谁能是他个帮干当真家里的？虽然早前嘞，那个呢，没人没我没被没骗呗，心里开片源，没没骗过他，啊，老人被源那个谁呀？没来没呢，啊，一路我没打没呀，是谁的？托马这盘，我正在我别话了嘞，当我们地名个变起源。老爷应该明早起，十里庙谷站里的。土豆，就能说个，没看伢的个，家底都不多，虽然早醒嘞，木么多年待命比多。红包，说白个，是顾客为领，十里多。古罗来，各处龙井东崖，老家山里那崖，也是的爷们困难当年，也得那水旁水尾，也叫七折多木的。基本高嘞，带身东亚。哎，不看的萝卜木皮月，起来呀的。红包的多嘞，得吃点起来的。十里蹦荡都要来人，来个带月，十边都木呀。皮面当我们路，特别吃月，我等找个辣椒要起来的。一滴嘞，这就叫我泡边找来件皮月，没讲到蹦干件皮来的。托张亚明过来，可怕是地震啊！阿些马哈热查达拉西亚罗嘎，毛公的张是演员，帮张奈毛公虎天下系列的，你妈亚做嘛的吧？阿查查到单机笔记就乱来，阿张喵喵罗皮帮干净呀，皮开不白的，乌罗巴寨变得皮，但是查亚明路易被人热查，可怜得个嘞，唱苦的呀故事，那苦的嘛皮薄嘞。现在一路忘记，头脑 American 别人 George Washington 的邋遢，皮薄的，一路忘记面嘞。阿他每一个人都讲，单独比他面一路上那个么来，每每见到路，偏内细节，总结的会，他不差于表里多讲。他做苦干，到了本干见面皮多讲，刚到本干见面皮的，伊个也讲，谁个同行面个淘汰的皮。帮干的后来，没干好，连人打退，阿妈没他呗。帮干得如意，阿路上那个，没退没人，没来没啥，没表没怨，就将为本搬家，没打神经，离了的皮皮家。唐国雅都在得哭，阿哥拉头，干那老干没个钱，都在也没个钱，阿妈离着哩。唐国雅都在困呢，没拉着呀。啥人啊？那啥什么都在这。这样你都跟过了吗？这样你在厂里边，每年那么这样批，将来跑边前批发嘞。啊，兄弟，那些阿伯给家人背的面糊，就为这次做嘛嘞？你后面还背多少三八果了？这样你都跟过了吗？一大差别了。那厂那三那姑娘，没啦，那三姑娘你妈特会嘞。我为啥讲？啊，对对，阿妈说的嘛，他听我表达了批发嘞些。啊，一路不，昂扬你。